ကျွန်တော်ရဲ့ထွန်းထွန်းဖူးလေဗာချန်နယ်မှာကျွန်တော်ရဲ့လွယ်ကူတဲ့ဟင်းချက်နည်းတွေနဲ့ဘလော့ဗီဒီယိုတွေကိုအပတ်စဉ်တင်ဆက်ပေးနေပါတယ်။အဲဒါကြောင့်မို့လို့ကျွန်တော်ရဲ့ channel ကို subscribe လုပ်ပါသေးရင် subscribe လုပ်ထားပေးပါနော်။ဗီဒီယိုသစ်တင်တိုင်းသိရအောင် notification bell ကိုလည်းနှိပ်ထားပေးပါနော်။ဒီတစ်ခါနှစ်တရာသီးနဲ့ရွက်ကြော်ကြော်စားရအောင်နော်။ဒီအသီးကိုတရုတ်လိုပါကောလို့ခေါ်ပါတယ်။ မြန်မာပြည်မှာအခွန်ပါတဲ့နှစ်တရာသီးတွေဈေးမှာရောင်းတာမြင်မှုပါတယ်။အခွန်ကမာလို့ကိုပါတာခွာမယ်ဆိုရင်တော်တော်ဇာရရှုပ်ပါတယ်။နိုင်ငံခြားမှာတော့အများသောအားဖြင့်အခွန်ခွာပြီးသားရောင်းပါတယ်။တရုတ်အစားအသောက်ရောင်းတဲ့ကုန်စည်နေမှာဝယ်လို့ရပါတယ်။မြန်မာအများစုကဒီအသီးကိုသိပ်ပြီးတော့မရင်းသီးကြပါဘူး။ဘလို့ရတာရှိလဲသိချင်မှသိပါလိမ့်မယ်။အရသာကတော့စိမ့်စိမ့်လေးနဲ့အရန်စားလို့ကောင်းပါတယ်။
လို့ရလားဟိုသီးရွက်ကိုမကြိုက်လို့မထည့်ဘူးဆိုရင်ရသလားစသဖြင့်ကျွန်တော်စီကခွင့်ပြုချက်လာတောင်းနေစရာမလိုပါဘူးเนาะကိုကြိုက်တဲ့ကိုအစဉ်ပြေတဲ့သီးရွက်နဲ့ချက်လို့ရပါတယ်ကျွန်တော်ရဲ့ channel ကို subscribe မလုပ်ထားရသေးရင် subscribe လုပ်ထားပေးပါ video အသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်